ကောင်းနေရှင်းမယ်ဆိုရင်တည်ရမလားကိုခေချာကောင်းနေဆိုရင်နဲ့ချုပ်တူရဆိုရင်ပေါ့နော်ပတ်စံရှိရင်ဒါပေမဲ့အဲ့လိုကိုမတသားတာတွေပါပေါ့နော်အဲ့လိုမျိုးရှိတယ်တဲ့အဲ့လိုပတ်စံသားရှိတယ်မတသားတွေပါတဲ့အဲ့လိုမျိုးကိုစီကလိုချင်နိုင်ပါရှိတယ်ဒါပေမဲ့သူကနေအဲ့လိုဖြည့်ဆည်းပေးရမယ်ပါဒီနေ့တစ်ခါလောက်တဲ့ခွင့်ရလေးပါလေးပေးလိုက်ဘူးဆိုကျမကလည်းအဲ့လိုပြောနော်ကျမလိုပြောအဲ့ဒါကျမလေးငါလို့ဘာလို့ခွင့်ရပေးရမှာလို့လူအားလို့ယောက်ျားတွေကအများကြီးဟိုဒီကဘာမှာယောက်ျားတွေကအများကြီးငါလို့ခုမှတက်ကငယ်လေးရှိသေးတာလို့ငါတူးနေမဟုတ်ဘဲနဲ့ငါတခြားလူတွေတွေ့အောင်ပါပဲလို့တူပေါ့နော်တူထဲဆိုးတဲ့သူတွေတွေ့နေမယ်ဒါမှမဟုတ်တူထဲကောင်းတဲ့သူတွေတွေ့နေမယ်ငါမှခွင့်ရည်အများကြီးရှိသေးရဲ့လို့ဟုတ်တယ်နော်ခွင့်ရည်အများကြီးရှိသေးရဲ့လို့ငါယောက်ျားယူတာလည်းမဟုတ်ဘူးလို့ခွင့်ရည်အများကြီးရှိတယ်ငါလူတယောက်နေနဲ့ခွင့်ရည်အများကြီးရှိသေးအဲကြတော့ငါလို့ငါ့ကိုလို့ဖောက်ပြနေတော့ငါဘာလို့ဘာလို့ရမှာကိုရစားလို့ဘာလို့နားလဲပြရမှာလို့တစ်ခါလောက်တော့မတည်ဘူးခုလိုမပြီးနိုင်တော့အဲ့နဲ့ကျွန်တော်ပြောပါနော်နဲ့အခုခေအဲ့လိုယောက်ျားလေးတော်တော်များများတဲ့အဲ့လိုဆက်ရှိယောက်ျားလေးဆိုပို့ဆိုးပဲပေါ့သူတို့ကအဲ့လိုပတ်စံရှာနေတဲ့ခါကျတော့လူကမလေးပတ်ထားတယ်မလား official တရားဇီယာရီယာတရားပေါ့နော်အဲ့လို official ကလည်းတည်ရဲ့အတိုင်းပဲဘာမှမပြောဘူးနော်ဆိုးဆိုးညမဟုတ်တယ်ကျမအဲ့ဒါပထမဆုံးတစ်ခါဖောက်ပြန်ခဲ့တာပေါ့နော်ကျမလေအဲ့လိုဖောက်ပြန်ခဲ့တော့လေတုံလို့သွားပါဒီမှာကိုကသူ့ယုံထားတာကိုကသူ့တကယ်ယုံနေပါတကယ်ယုံထားတယ်ကိုလည်းဖောက်ပြန်ဟုတ်တယ်တကယ်ယုံထားတဲ့သူဆိုကြလေခံလိုက်ရလေသူများကြီးခဏခံရတာလေဘလို့ကိုချင်းလေးစားရည်လားလို့လေကိုချင်းလေးစားရဲအဲ့လိုတခါလည်းမဟုတ်ငါလည်းကျမတခါနဲ့ကျမတန့်ပြန်စားကျမတို့မရကျမတို့လေကျန်နေရတဲ့ရရင်ကျမအိတ်ဖောက်ပြန်နေကြတာလေဘလို့မှနားမလည်လဲဘာလို့ဖောက်ပြန်နေရှင်းတို့ကျမပြောပြမယ်ရှင်းတို့ကျမပြောမယ်ဒီမှာကောင်မလေးတော့ပါလာတယ်မသိယောက်ျားလေးလည်းပိုင်ဖောက်ပြန်ခံရင်လေအခွင့်တစ်ခါနှစ်ခါမပေးနဲ့တည်လားကျမပြောပြဖောက်ပြန်နေဆိုတာလေဟိုမတော်တဆဆိုတာလေရှားမတော်တဆမဟုတ်ဘူးတည်လားအဲ့ဖောက်ပြန်နေဆိုတာလေတက်ကိုလောက်တာတကယ်တက်ကိုလောက်တာအဲ့ဒါလေ तू ကလေစက်ရင်သွားတာပါလေတည်ရမလားအေးစက်ရင်သွားပါလေဘာဖြစ်သွားရင်ညာဖြစ်သွားပါလေမရှိဘူးနော်အဲ့လိုမျိုးလုပ်တယ်ဆိုလေးပြလုံးလာတယ်အဲ့လိုမျိုးလုပ်တယ်ဆိုတာကိုမချစ်လို့လုပ်တာတကယ်အဲ့ဒါပဲတွေ့မချစ်လို့လုပ်တာတကယ်တိလားကိုဘက်ကတော့ဘယ်လောက်ချစ်တယ်အဲ့လိုဖောက်ပြန်တာဆိုရင်လေအတက်နိုင်ဆုံးပြက်လိုက်တိလားခံစားဆိုတော့ကျမလည်းအဲ့လိုကိုချင်းမစားလို့ပြောတာမဟုတ်ပါခံစားရမယ်ဒါပေမဲ့ခံစားပလိုက်ဒါပေမဲ့လေကိုနာမှာရှိနေစိတ်မလုံခြုံအောင်ကွာတိလားမလုံခြုံအောင်အဲ့လိုမျိုးကြီးလေမထားနဲ့လေးပြလုံးလာအဲ့လိုတကယ်ပြအဲ့ဒါလေချစ်တယ်ဆိုပြီးတော့ကြည့်ရမလားအဲ့လိုမလုံနဲ့ခံရင်ပြက်ပလိုက်တကယ်ပြက်ပလိုက်ဘာလို့ဆိုဟိုလေကိုကလေနောက်လူနေစော်အောင်မှတိလားတကယ်ကစော်အောင်မှချစ်လို့နားလဲပြီးရင်ကျွန်တော်ချစ်လို့ခွင့်လို့တယ်ဆိုတာလေတစ်ခေါက်တောင်မကောင်းတိလားအခွင့်ရလူကဖောက်ပြန်နေဆိုတာလေမတော်တဆမရှိဘူးတက်လိုက်ပြီးဒီနေ့ပဲချစ်တယ်ကိုတင်မိမယ်ပဲချစ်တယ်ကိုတင်မိမှာအဲ့လိုလေတကယ်ပြအဲ့ရဘာမရှိဘူးနော်မတော်